ချင်းမင်းဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်နောက်နိုင်ငံဖြစ်မှာဆိုလို့ရှိရင်ကျွန်တော်တို့စာအလွတ်ချက်တယ်ဆိုတဲ့ကိစ္စကမရှိဘူးလို့မဟုတ်ဘူးဟုတ်လဲပါတယ်ဟိုများတော့အဖြစ်ကကိုယ့်ကိုတွေးရတာပေါ့နော်ဟိုပြဿနာတစ်ခုဖြစ်လာတယ်ဒီပြဿနာဘယ်လိုရှောင်မလဲဆိုတာကိုသူမစဉ်းစားဘူးဒီပြဿနာရဲ့အဖြေကဘာလဲဆိုတာကိုသူမစဉ်းစားဘူးဒီပြဿနာဖြည့်ရှင်းပုံဖြည့်ရှင်းနေရဘာလဲဆိုတာအဓိကစဉ်းစားတော့ဒါပညာရေးလို့လူတိုင်းကြိုက်တဲ့ပညာရေးမဟုတ်တော့ညာလေလူတိုင်းသွားချင်တဲ့ဖန်နိုင်စွာဖြစ်ချလဲတော့ဟုတ်ကဲ့ဟုတ်အဲ့ဒီလိုသွားတဲ့လမ်းကြီးမှာဘာဖြစ်လဲစာအလွတ်ကျတဲ့ကိစ္စတွေကမဖြစ်မနေပါလားဥမာအလီကြီးကျရတယ်ဗမာပြည်ကကျောင်းသားတွေနိုင်ငံခြားရောက်လာကျင်းချတော်ပြီးသားပြင်ချတော့အပြည့်ကျခဲ့တာလေပေါ်မလာသေးလို့စားရမလားဒါနဲ့ဒီဘက်မှာကျတော့စာတစ်ခုကိုပို့ပြီးတော့ကောင်းအောင်လုပ်တဲ့ချိန်ကတော့သူကဘာလုပ်ခံလဲဆိုတော့တယောက်ကနေတယောက်ကိုပြန်သင်ပေးတဲ့ project learning တွေကိုလုပ်တယ်မလင်းငိုင်းကိုတစ်ခွက်ခွက်ပြလိုက်တယ်အဲ့ဒီကိစ္စတခုအဖြစ်တူညီတဲ့အဖြစ်တခုဝိုင်းရှာလာခဲ့ဆိုရဲအဲ့ဒီအဲ့ချိန်မှာစာသိမတော်တဲ့လူတွေပါလေစာတော်တဲ့လူပါတယ်အဲ့ချိန်မှာတယောက်ကနေနောက်တစ်ယောက်ကိုစာပြန်သင်ပေးလိုက်တဲ့အချိန်မျိုးကအဲ့အရေးပါတယ်ဒါကျွန်တော်မေးခွန်းပါလဲဆိုတော့စာသင်ပေးတဲ့လူကစာမီးတွေအတွက်အထူးတည်းစာချက်နေကြမလို့ဘူးလို့ကျွန်တော်နားလည်ထားတယ်အဲ့စကားပေါ်မှာကိုစင်စင်ဆက်ဆွေးနွေးပြပါလိမ့်ဟုတ်အဲ့တော့ကိုပြောလိုက်တာကကျွန်တော် language ဟို sorry learning မှာတော့သူက learning pyramid ဆိုတဲ့ဒီကိုရှိအောင် learning pyramid ဆိုတော့ကွာဒီတစ်ယောက်ကကိုကြားလိုက်တာရဲ့အားမတော့ရာခိုင်နှုန်း30လောက်ကိုမှတ်မိမယ်ပေါ့နှစ်ပတ်လောက်ကြာတဲ့ချိန်မှာ test ပြန်လုပ်တဲ့ခါနော်အဲ့လိုပဲမြင်လိုက်တာရဲ့ဆိုရင်90ရာခိုင်နှုန်းလောက်မှတ်မိတယ်အဲပြီးရင်ကိုကိုယ်တိုင်ဝင်ရောက်လှုပ်ဆောင်လိုက်တာဆိုရင်80ရာခိုင်နှုန်းလောက်မှတ်မိတယ်ဆွေးနွေးလိုက်တာတွေပါတယ်ပေါ့နော်အဲ့လိုပုံပဲသူများကိုပြန်သင်ပေးလိုက်တဲ့လူက90ရာခိုင်နှုန်းလောက်မှတ်မိတယ်စားစင်အဲ့လိုကျွန်တော်တို့ပါအဲ့ဒါအဲ့တော့ကျွန်တော်တို့ပြန်တယ်ပဲဆိုကိုရန်အစတေးချာနားရှင်းအောင်ပြန်ပြောလည်လာရတယ်ဖတ်ရတယ်အဲ့ပြီးသူများကိုပြန်တင်ပေးပြီးပို့ပြပေးနေတာကကိုကလေ့ကျင့်လိုက်ပြီးဖြစ်သွားတာဖြစ်သွားတာဖြစ်တဲ့အတွက်အဲ့ဒါမျိုးကတော့တကယ်ဒီအောင်လို့ဆိုတော့ဟုတ်ကဲ့ပြီးတော့နောက်တစ်ခုထပ်မေးချင်တာပါနော်အောက်စီလိုက်လှုပ်ဆောင်ချက်ချင်း team work နဲ့ပေးထားချက်တွေကိုပုံမှန်ပြန်တင်ပြနိုင်ခြင်းပေါ့ assignment ဒါအချိန်မီပြန်အသတင်းပို့နိုင်တဲ့ကိစ္စတွေကနိုင်ငံခြားအကြောင်းတွေမှာကလေးတွေအနာဂတ်လို့တော့ပြောကြတယ်အခုမြန်မာပြည်မှာရှိတဲ့ចောင်းသားတွေကအဲ့ဓာတွေကိုလုံနိုင်ဖို့ဘယ်လောက်ထိလိုအပ်နေပါလဲကျွန်တော်အမြင်ရတော့ဘောနော်အခုလက်ရှိအနေနဲ့မှာဖြစ်နေတဲ့ပြဿနာအမှလည်းဆိုတော့အစိုးရရဲ့တက်နိုင်တဲ့လူကြီးအရာခံထားနိုင်တဲ့ဆရာအကြီးတွေပြောနေတယ်ကျွန်တော်ចောင်းသားကြီးတွေလည်းမပြောအဲ့တော့အဲ့ဒီကခုနပြောလိုက်တဲ့team work တွေ assignment တွေကြီးကောင်းတယ်နော်အဲ့တကယ်ကြီးလည်းចောင်းသားကြီးတင်ပြီဆိုရင်ဆရာကြီးစစ်နိုင်တော့တဲ့အချိန်တို့မှာရှိပါမှာအခုတက်နေတဲ့ပြဿနာဆိုတာတော့ပါပေါ့နော်ဆရာကြီးကလည်းကျွန်တော်တို့ live စကားပြောကြည့်တဲ့တော့စေနာဖြစ်ကြပါတယ်အဲ့ပြဿနာစေနာရှိမှာစေနာမရှိတော့ဘူးပေါ့အဲ့လိုဖြစ်အဲ့တော့ဒီလိုမျိုးလုပ်ပေးနိုင်ရင်တော့အရန်ကောင်းတယ်မလုပ်ပေးနိုင်ရင်ကျွန်တော်လုံးဝတော့ဖောက်ထွက်လို့ရတဲ့ solution တစ်ခုကဘာများဖြစ်နိုင်တယ်ဆိုတော့ online database တစ်ခုမှာလုပ်လို့ရတယ်အဆိုလိုချင်တာကဟိုနိုင်ငံမှာသူခန်းကျင်နေပြီရှိတယ်သူကကလေးကိုတင်ပေးတယ်ဟောအဲ့တော့အဲ့ဒီမှာတင်ပေးတဲ့ပုံမှာတင်ချာနားမလဲဆိုပါဘူးအဲ့ခန်းကျင်မျိုးတော့သွားကြည့်မယ်တင်ချာပုံစံတခုသူ့ဘာတင်လေးလာလေးရတယ်အင်းအဲ့မှာသူ့ဘာဆိုဒီဘုန်းလေးကိုကျွန်တော်ဝင်ဖြည့်လို့ရတယ်အခုရနားလည်းမီးတော့ကိုရသွားပြီဆိုတဲ့ပုံဒါမျိုးဝင်ဖြည့်တာအဲ့ဒါဆိုတော့အဲ့အတွက်ဆိုတော့ကျောင်းမှာဟိုစာမလိုက်နိုင်တဲ့သူပြန်လိုက်နိုင်ဖို့အတွက်ဒီ website ကိုတောင်းလိုက်ဒါဆိုရလောက်တာမဟုတ်ဘူးတာကီတုံးကြီးကလောက်တာပဲရှိသေးတယ်။အဲကျွန်တော်တို့ပညာရေးဌာနမှာလည်းကျွန်တော်ထင်တာကတော့ပေါ့နော်။တကယ်ထိရောက်တဲ့ဟာဖြစ်ဖို့ဆိုရင်ခုကလူတိုင်း online တုံးတာဆိုလို့မရဘူး။အဲအဲ့ဒီမှာဒီ online ပုံကနေပြီးတော့တကယ်အရေးသေးရှိရဲ့ဆရာတွေနဲ့ပဲ sample ပေါ့ video တွေရိုက်ပြီးတော့သင်ကြားရေး video တွေလုပ်ထားတာ။ဒီအဲ့ဒါတွေပြန်ပြီးကျင့်လို့ရမယ်လို့ကျင်တယ်။အဲဖြေလိုက်တဲ့အခါမှာအမှုလူတယောက်အဖြေထုတ်ပေးရဲ့စနစ်ပေါ့။စပစ်ဒိုင်းနဲ့အဲ့လိုမျိုးဒီဆောက်ထားတယ်။အဲ့လိုဒီဆောက်ထားရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်သင်ကြားရေးအချိန်ကိုနည်းနည်း short လိုက်ရတယ်။ဒီတိုင်းအခြေအနေမျိုးနဲ့ short လိုက်လို့ရတော့မှာခုနကလေးတွေထုတ်ထားတဲ့ assignment တွေအဒါတွေကိုဆရာကြီးကပို့ပြီးတော့ခဲလုံနိုင်တယ်ဖြည့်ဆည်းပေးနိုင်တယ် feedback တွေပြန်ပေးနိုင်တယ်ဒါအဲ့လိုမျိုးပဲကလေးတွေအချင်းချင်း team work လုပ်မယ်ဆိုတော့ကလေးဆိုတော့သူကသူပြုတ်ပေးလိုက်လို့သူ့ဘောနဲ့သူစာလုပ်မယ်ဆိုတော့ရှားပါမယ်လေကလေးဆိုတွေ့ရင်စော့မယ်စကားတွေပြောရမယ်ဒါမျိုးပဲသွားပါမယ်အဲ့တော့အဲ့အချိန်မှာသူတို့စိတ်ဝင်စားချင်တဲ့ဆရာကဆွဲခေါ်နိုင်ဖို့ဆိုတော့ကတော်တော်အချိန်ပေးမှရတယ်ဆရာရဲ့စကားပြောစွမ်းရည်နဲ့လို့ပဲအကလေးနဲ့ရင်းနှီးနေတဲ့ပုံလုံးလုံးလေးတချို့ဆရာကြီးကရှိတယ်ဗျာပွင့်လေးပြောရရင်ကလေးနဲ့သာရင်းနှီးတာ तू ကစာမလုပ်ခိုင်းလို့ရင်းနှီးတာ
ตาลูกใครเลยจริงๆอ่ะพ่อเออแล้วอะไรอยู่เลยพี่ด่าเลยไม่เข้าเลยอ่ะเข้าใจป่ะแต่เราอ่ะโหตู้เนี่ยตู้แต่จองคลีเนี่ยปัญญาอีเวฟพี่ๆดูอีเวฟพี่ตู้แต่จองปูยี่ยาดูเนี่ยตู้จองคลีใจเนี่ยกูบาดุมาคลีอ่ะเก็บบ่จ่ายเก็บบ่ซินี่พ่นจาบคลีเนี่ยยินยอมเลยเสียอีกแล้วตู้เนี่ยคลีเนี่ยยินยอมก้าวหน้าเลยไม่เข้าเลยเนาะเออรู้ว่าตะเกอะไรอยู่เฉยๆพี่ว่าโปรเฟสชันนอลสั่นๆเนี่ยสวยขอบูจ้ะเรา
siam maria ane dong bo no tebam ma le nai ko pre professional la chi lou ni mi ya ha ko tu tet ang le la bu de a chain bu a lou chain na ma so ya tet yai wen pi la oh ra ai chain ni ma tu ko tu tin cha ni set set bu bu pi kaung ang lou ma la da mo ko ye tu chin set set si bo no tu tin cha yi ni set di bu kaung ang lou ma la ai sa bi nai ga na ga ma chi ni ye tin cha yi ne patat de ko platform ni bo tong lu ya de references ni da ri le la ma sa bi ไอ้จ้องเจ๋งเลยมาว่าเสียสามารถอยู่ตัวไอ้ตัวกูเฉิงดีกว่าเลยด้านนี้ดีกว่าเนาะพี่จะเราคลีนอยู่ตัวเองจะได้ไหนเราชอบดูจ้าจังละกูเองกูเปลี่ยนเลยอยู่ซานเนี่ยเรื่องตัวนี้เราพิมพ์ลาวมันเนาะจะเราอเมริกันจ้องดีกว่าเองจะพิมพ์ยังไงตัวเราพูดไม่ได้เป็นแรงจ้องเนี่ยเองจะพิมพ์มาเป็นเรื่องเลยจ้ะว่าโอ้เป็นยังไงแต่เจ้ากูตัวจ้องเจ๋งกว่าพูดเป็นแรงมาจ้าเราจะเราดีทำไม่ได้ตัวพาวดีกว่าตัวไม่จ้องเดี๋ยวรู้ว่ามันมีแต่เอาเป็น message ตัวพี่ดิโอเคจะเราได้ทับเลยใช่ไหมตัวไอ้คลีนิวคุณอะเองจะเรียนย้ายเนี่ยพี่ย้ายเรียนเฉยย้ายคุณจะรู้มีมาคลีนิวที่ชุดเฉยดิผมรู้ว่ามันจะช้าคลีนิวมันตู้จมูกเนี่ยตู้จมูกก็ไม่ตู้จมูกมาแล้วนะว่ามาโอ้ชิวาดูจะไลฟ์สกิลของเราอะไรสิเนี่ยตัวแต่เราจะรู้เทสชินเอามีใครรู้ยามเลยเอาเราต้องเรียนเอาเลยအဲ့တော့မို့လေအရေးပေါ်အခြေအနေမှာဒီလိုမျိုး response လုပ်မယ်တကယ်ချင်းမိတ်ဆွေအဖြစ်ဒီရောက်ဘယ်လိုဖွဲ့ရမလဲဆိုတာကအဲ့လိုမျိုးဟာတွေပေါ့နော်ကစားတာတွေပါအဲ့ဒါတွေအဲ့လိုတခြားသင်ယူစရာဟာတွေပဲကျွန်တော်အချိန်နဲ့နေသွားတယ်ကျန်ပြီးလို့ဆိုပါအဲ့အခုမျိုးတိုင်းမှာဖြစ်နေပြတာကျွန်တော်မြင်တာကဒီကဘာစာတော်ရင်တော့စာတော်ရဲ့ clear ပြောတော့ငါတချို့စာတော်ရဲ့ clear တွေတခြား skill တွေညံ့သွားအဲ့လိုပဲတချို့ကတော့စာညံ့တယ်စာညံ့သွားလို့တခြား skill တွေပေါ်လာဆိုတော့လည်းတိတ်မတော်ဘူးအဲ့အဲ့မှာပြဿနာဖြစ်ကျွန်တော်ဖြစ်နေကြတာကဒီကဘာmodern intelligence ကိုဆက်ရှိတာစာတော်ရင်တော့မတော်ရင်ဒီတောင်းတော့မှာသူ့ရဲ့အရေးချင်းပြရစရာဒီမှာတစ်ခုခုတော့ဒီမှာရှိတယ်အဲ့ကောင်ပေါ်ထုတ်ပေးနိုင်တယ်သူအချိန်ပေးဖို့လို့စာလုံးဝမတော်ပေမဲ့ဒီတော့မှာသူကကြည့်တယ်ကြည့်တယ်အားကစားမှာကြည့်တယ်အဲ့တော့သူကအဲ့ဒါကိုအချိန်ပေးလို့ရတဲ့အခွင့်အရေးရှိခဲ့ရင်ငငယ်ကလေးကပြုစုပူးထောင်လို့ရတော့လားဆိုတဲ့သဘောလေးကိုမြင်ခဲ့ရင်ကျတော့ကျွန်တော်ကမြင်ကြတော့ try အများကြီးရှိသွားတယ်ကျွန်တော်ဒီကလေးကိုဒီနေ့နောက်ဝတ်တင်ပြရအောင်ဆိုတော့တို့တိပါအခုပြဿနာပါဆိုကလေးရပြန်ပြီးတော့တော်နဲ့မတုံးရမယ့်အချက်လက်တွေကိုခေါင်းနဲ့အတင်းထည့်နေတာပဲကျွန်တော်တို့စိတ်ကသဘောမကျတဲ့ပြဿနာပါเนาะအဲ့တော့အဲ့လိုမျိုးနဲ့ပြန်တုံးရမယ့်အရေးအကြီးဆုံးအပိုင်းတွေကိုကျွန်တော်အစားထိုးပြီးတော့ကိုတင်ဖို့ကျွန်တော်ကိုပြီးတော့ဖြစ်စီပါเนาะဒါအဲ့တော့ကလေးတွေကိုပေးတဲ့ assignment တွေ team work ဆိုတာကျွန်တော်ဖြစ်နေရင်စာနဲ့ပတ်သက်တာမလုပ်ဘူးအဲ့လိုအကြောင်းအရာတွေကျွန်တော်လုပ်တာဒါတော့ကျွန်တော်မြင်တဲ့โอเคလက်ရှိမြန်မာနိုင်ငံចောင်းသားတွေမှာဖြစ်တဲ့ရှိတဲ့ဆိုတော့ critical thinking ဆိုလို့ရှိရင်ကိုယ်စီကဘာလို့အကြံပေးနိုင်လဲအယိုးရှင်းဆုံးပေါ့အယိုးရှင်းဆုံးကတော့ဗာလဲဆိုတော့ကျွန်တော်ကတောင်းကျွန်တော်မြင်တာပေါ့နော်ကျွန်တော်ဆို thinking တဲ့စာရင်သူက thinking မလုပ်ခင်မှာ data တွေကိုမှန်မှန်ကန်ကန်စုစည်းရမယ်ဆိုတာတော့တော့မသိတဲ့ကြီးအများကြီးပဲခုဖြစ်နေကြတာလေသူကကျွန်တော်ရဟိုလာကိုရလိုက်တဲ့အချက်လက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဆက်ပြီးတော့မှတွေးတာ။အဲ့တော့တွေးတာမှန်ဆိုတော့ကျွန်တော်လေးတောင်းအချက်လက်တောင်မစုတတ်ရဲ့တွေးရင်အဲ့လိုကထပ်တွေးတတ်ဖို့ကြာခတ်သွားတယ်။ဒါလို့အချက်လက်မှန်အောင်မစုမနဲ့ထပ်တွေးလိုက်လေမှားပါလေ။နေကြတယ်။အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကလေးတွေငငယ်ငယ်ကအချက်လက်တွေကိုကိုယ်ပိုင်သိချာစုစည်းတတ်အောင်နော်ဒါမျိုးကျွန်တော်ပြင်ပြီးတော့ကျွန်တော်အချက်လက်ဆိုမျက်လုံးရှိမှတွေးတတ်ဆိုတော့ယုံလို့မရအောင်။နော်ဒီအချက်လက်ကြီးဒီနေရာနေထွက်အဒီနီယာဒီလူတွေဒီအဖွဲ့ကြီးတွေဒီဘယ်လိုရက်တည်တာအဲ့အတွက်ဒီစကားကိုသူတို့ပြောတာအဲ့တော့ဒီလူတွေပြောတဲ့စကားဒီအချက်လက်ခံမှမူရဘယ်လောက်ရှိတယ်လဲသူ့အမြင်သူကတော့ facts နဲ့ opinion အချက်လက်နဲ့တက်တည်နဲ့ပြောတာမျိုးလားသူ့အမြင်နဲ့တက်တည်ပြောတာမျိုးလားအဲ့ဒါမျိုးတွေကိုသူစပြီးတော့ခွဲခြားစိတ်ဓာတ်တာခွဲခြားစိတ်ဓာတ်တက်ပြီးတော့မှဒါနောက်တစ်ခု okay အဲ့ဒါဒီကိစ္စကိုဆက်ပြီးစဉ်းစားစဉ်းစားရတဲ့ကောင်ကတင်ပေးလို့ရတဲ့ needs လေးတွေအများကြီးရပါ
ဒီကိစ္စတစ်ခုကိုစဉ်းစားတာဒီလိုအလိုဆုံးအောင်ပလပ်မိုင်းနပ်စဉ်းစားတာမျိုးပေါ့။ဒီကိစ္စတစ်ခုလုပ်မယ်ဆိုရင်ကောင်းတယ်ဆိုရင်ရောငေါ့ကြည့်ကောင်းတာပေါ့။ကောင်းတာမှမှ0တူ10ပေးရမှာပေါ့။အာငါမကူကောင်းတာလား။10မကူကောင်းတာလား။3မကူတော့ပဲကောင်းတာ။အဲစားပြီ။ဒီရတာကတွေးတယ်အောင်ဆိုတော့ကျင့်တာပေါ့။ပြီးတစ်ဖက်မှာလည်းကျွန်တော်ကပါလဲဆိုတော့ဟိုဝိုင်း50တောင်းရဆိုရင်စဉ်းစားန
နောက်တစ်ကိစ္စကရောဘာလို့ဖြစ်လာလဲပေါ့အဲ့လိုမျိုးတဆင်းမိချင်းဘာကြောင့်ဘာကြောင့်ဆိုတော့ဝိုင်း50နဲ့နေရပေါ့ဂျပန်နီးပေါ့ကျွန်တော်ညာသွားပြီဂျပန်နီးတော့ညာအဲ့ဆိုတော့အဲ့လိုနီးစစ်တွေကျွန်တော်ကသင်ပေးဖို့လုပ်တော့အခုဖြစ်နေကလေးညာပါလဲဆိုတော့ဒိဋ္ဌိလက်တစ်ခုရလိုက်တယ်ဒိဋ္ဌိချက်လက်ဘာကြောင့်ထွက်လာတာလဲဒီစကားကိုဒီလိုဘာကြောင့်ပြောရလဲဆိုတော့သူတို့ချင်းမချင်းလာလက်ခံလိုက်တယ်တော့ဒီလိုမျိုးနေလိုက်အဲ့ဒါရပြတ်တာတစ်ခုဖြစ်လာတာပေါ့မဖြစ်လာတော့ကျွန်တော်သင်မယ်ကျွန်တော်တကယ်တော့ကျွန်တော်အမြင်ပါပေါ့အဲ့ဒီတင်ဖို့အရင်ချင်းညီမလို့ပါဘူး။ကျွန်တော်တို့ရှိနေတဲ့စာတင်ရေးတဲ့ပရိုတင်ပါရယ်ဟိုတပတ်မှာတရက်စီလိုက်ဒီလို top တေးတွေခဏလေးကိုကျွန်တော်တို့အဲ့တရက်မှာလည်းအများကြီးမဟုတ်ဘူး3နာရီလောက်လေးတွင်ပြီးွားမယ်ဆိုရင်တော့မှဒီအကြောင်းတင်ရေးကိုအဲမှာပြတ်ပြီးတင်သွားရတော့မှဒါတော်ကြီးကိုကလေးတွေရဲ့ကိုယ်ရည်ကိုယ်ရည်တွေပေါ့ three for ရဲ့ပုံစံကြောင်းလဲွားနိုင်တယ်။အဲ့တော့ဟိုကျွန်တော်တို့ငငယ်တုန်းကတော့တချို့ကျောင်းကဆရာကြီးတွေ assembly for ရဲ့ဆိုဒီလိုအဲ့ဒီအချိန်မှာကျောင်းသားတွေကိုသူတို့ပြောနေကြတာလေးပြောကြတာရှိတယ်။အဲ့ဒါအဲ့ဒီအချိန်မှာအဲ့လိုမျိုးသဘောတရားနဲ့အခုလုပ်နေဆိုတော့ဒါကလုံးလို့ရနိုင်တယ်ကျွန်တော်မြင်တယ်။ Right အချိန်မှာအဲ့ဒီအချိန်ကြီးကပတ်သက်တာဟုတ်ပြောတော့အတွေ့လို့ပါပဲ။အဲ့စားတာမျိုးတွေတော့လုပ်နေဆိုတော့ရနိုင်တယ်ကျွန်တော်။ဟုတ်ကဲ့။ကျွန်တော်အရွယ်၃မျိုးရှိရပါ။ကလေးငယ်၊လူငယ်ကျောင်းသားနဲ့လူကြီးပိုင်းပေါ့။အရွယ်၃မျိုးမှာဘယ်အရွယ်တင်လို့အလွယ်ဆုံးလဲ။ဘယ်အရွယ်ကတင်ချလို့အခက်ဆုံးလို့ကိုယ်စီစီပြောလို့ရမယ်။အဲ့ဒါကဟုတ်ဘယ်လိုပြောရမလဲကလေးကတော့တင်လို့လွယ်တာအမှန်ပဲဟိုအသေးစိတ်ကြီးရောကျွန်တော်မရှင်းတော့ဘူးเนาะအသေးစိတ်ဆိုတာတကယ်ကတော့ဘာလဲဆိုတော့သူ့ရဲ့ personality နဲ့ဆိုင်တာပေါ့အခုကိုယ်ကိုယ်ကျိုးနဲ့ဆိုင်ဒါတော့တချို့ကလေးပြင်မဲ့လူငယ်လူငယ်လူကြီးဘယ်လိုပဲဖြစ်မှာသူ့ personality ကလည်းလည်းဘူးကဒီခံဖို့အဆင်ပြေဖြစ်တယ်ပေါ့ကိုယ်ကိုယ်ကျိုးဆိုတာအဲ့ဒါချို့ကျတော့အဲ့လိုမဟုတ်ဘူးဒါမျိုးလေးတွေကျွန်တော်ရှိတော့အဲ့တော့ကွာဟိုတင်တဲ့လူရဲ့ personality နဲ့တင်တဲ့လူကဥပမာတချို့လူတွေကဟိုကလေးဆိုရင်သူကပို့ပြီးတော့ဟိုတက်တောင်ဟောတာရှိတယ်။ဒါတချို့လူတွေကအာလူကိုတမန်လူပေါ့လူငယ်လောက်ကိုသူတင်တာ။တချို့လူကလူကြီးကိုလုံးဝမတင်ရဲဘူးလို့ပြောတယ်။ဆိုတော့သူ့မှာတိုင်းတဲ့လူရှိတယ်။ဒါပေမဲ့သူ့ရဲ့အတက်ကြီးနေတယ်ဘယ်လိုလဲဖြစ်နေတာပေါ့နော်။အဲ့တော့ကျွန်တော်မြင်တာကတော့ဒါကတင်ပေးမဲ့လူတွေရောတင်တဲ့လူတွေရောတော့ဆိုင်တယ်။ကျွန်တော်အမြင်အရပြောမယ်ဆိုရင်ကျွန်တော်ကလူငယ်တွေတင်ရတာကြိုက်တယ်ကျွန်တော်အကြိုက်ဆုံးပြောအောင်နော်ကျွန်တော်ကြိုက်လို့လူတွေတင်ရတဲ့အကြိုက်ဆုံးတို့ကျွန်တော်ပို့ပါပဲတလားကျွန်တော်အမြဲတမ်းပြောဆရာလို့မခေါ်နဲ့ကိုစင်လို့ခေါ်လောင်းရရဲဟောနော်ပြီးကျွန်တော်အမြဲတမ်းတောက်တာရှိရင်ကျွန်တော်လည်းမရဇင်းဇင်းပါနေတော့တချို့ကတီချင်းဇင်းလို့ခေါ်လိုက်လန့်လန့်တော့ဒီချင်းဇင်းတော့မသိဘဲအင်္ဂလိပ်နာမည်လူပါလေလို့ဖြစ်နေမယ်ရရဲကိုစင်ပဲခေါ်သူဟောရရဲတို့တော့ကျွန်တော်ဆိုတော့လူငယ်နဲ့ကျွန်တော်ကဟိုအေးစေးပဲဆိုတာတို့ငန်းပြောတယ်စာမလုပ်ချင်တဲ့တဲ့လာနဲ့ဟောနော်မင်းလုံးလုံးချင်တာသွားလို့ဟိုဒီကတော့လုံးလက်လက်ဟိုကြိုက်တယ်လို့နေလို့ရတယ်ကိုလွတ်လပ်ခွင့်သူများအနောက်ချက်မဖြစ်ရအောင်ပေါ့ဆာမလုပ်ချင်မဲ့တင်တန်းလာရင်မိမိကလူငယ်နောက်ချက်ပေးရကြတယ်ပြီးငါလည်းနောက်ချက်ပေးရကြတယ်အဲ့တော့ဆိုတော့ကျွန်တော်အဲ့လိုစကားပြရဲ့အဲ့လိုပေါ့လူငယ်တွေကြပို့ပါအပြက်ပဲတော့ပြောရစီကပို့ရင်ပြောလို့ဆိုတော့ကျွန်တော်ကတော့လူငယ်တွေကိုတင်ရတာဟိုကြိုက်တယ်ပေါ့ကျွန်တော်တို့ခတ်တာကတော့ပြောမယ်ဆိုတော့လူကြီးကကျွန်တော်တို့နည်းနည်းပို့ခတ်တယ်ဟုတ်ကဲ့နိုင်ငံစနိုင်ငံထူထောင်ဖို့ကြတော့လေဘယ်အရွယ်ကိုစတင်ပြုပြင်ပြောင်းလဲဖို့အကောင်းဆုံးလို့ကိုစင်စင်ပြောနိုင်တယ်အခုအရာကလေအခုမိကွာကြီးလိုက်တာတောက်ကြရတယ်ဟိုနိုင်ငံအရာကကျွန်တော်ခုကိုစစ်စစ်ပြည်တွင်းမှာအဲ့အလုပ်တွေလုပ်နေကျွန်တော်ဆိုပြည်ပမှာအဲ့အလုပ်တွေလုပ်နေဒါကျွန်တော်မပြည့်ဘူးဘူးမစုံဘူးဘူးဒါနဲ့ကျွန်တော်တို့အရာကိုဝိုင်းလုပ်ဖို့ online ရှိတယ်အခုဆိုကြည့်လေဟိုမြန်မာပြည်နဲ့အမေရိကနဲ့ကျွန်တော်တချိန်ထဲမှာပြောနေလို့ရတယ်ကျွန်တော်တို့ပြောနေတာအစ်စသည်နားထောင်တဲ့လူတွေအားလုံးကိုကျွန်တော်တို့အသိပညာပေးနေတာ sharing လုပ်နေတာတချိန်တည်းမှာပဲကျွန်တော်တို့နိုင်ငံကိုထူထောင်မဲ့လူငယ်တွေကိုကျွန်တော်တို့အသိပညာပေးနေအားထူထောင်နေရမဟုတ်ဘူးလားဟုတ်ပါရောပါယူဟုတ်ပါအဲ့လိုစဉ်းစားလို့ရတာနော်အာကျွန်တော်အမြင်အရပေါ့နော်နိုင်ငံကိုထူထောင်နေဆိုတာအခုလုပ်နေရတာနှစ်ပိုင်းလေကျွန်တော်မြင်တစ်ပိုင်းကကျွန်တော်တို့ကအရင်ဆုတ်ပြတ်တက်ပြီးကြံခဲ့တဲ့ဟာတွေကိုကျွန်တော်ကရှင်းနေရအဲ့တော့တစ်ပိုင်းကကောင်းတဲ့ဟာကြီးထပ်ပြီးပြနေရတာပေါ့။ဟိုစီးနဲ့ပြောရင်အမိုက်
်ရှိရတယ်စိုက်တယ်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံထူထောင်လဲဆိုတော့ကျွန်တော်တို့အဲ့နှစ်ပိုင်းလုံးကိုလုပ်မှာနော်လုပ်နေရတော့ကျွန်တော်မြင်တာတော့ဟိုလုပ်လို့အကောင်ဆုံးကတော့မင်းရဲ့တကယ်ဘယ်လိုအဲ့ဒါတော့နော်ဘာလို့ဆိုတော့အဲ့တည်းအာကို့မှာမိသားစုတာဝန်တွေရှိလာမယ်ငယ်ညာတွေများလာမယ်ဆိုတော့ကျွန်တော်ခုလောက်ထိတက်တည်နေနေရှိရတယ်။အဲ့ဒါပဲကျွန်တော်အရင်ငယ်နေသေးတဲ့အချိန်မှာကြတော့လေကျွန်တော်ကအရွယ်အကြီးကြီးတွေကိုတွန်းလိုက်တာပြင်တာဒုမို့အဆက်တွေကျွန်တော်မှရှိချင်မှရှိရတယ်။အဲ့တော့ခုကျွန်တော်တို့ဒီကျွန်တော်မြင်လာတော့25ဟာနေ35ဂျားကလူတွေကတာဝန်ရှိဆုံးပဲပေါ့နော်ဒီလူတွေဒီလောက်အားအရင်ကြံပြီအဲ့တခုရှိရလူကြီးတွေမှာတချို့ကလူငယ်တိတ်နဲ့ပြန်ပြီးအလုပ်လုပ်ပေးနေတဲ့ဆွေးနွေးပေးနေတဲ့လူကြီးရှင်။အဲ့လူကြီးတွေကတော့ကျွန်တော်တို့အားကိုးရမယ့်လူကြီးပဲ။အဲ့တော့မြန်မာအတိုင်းဝိုင်းမှာပွင့်လင်းပြောရင်နည်းနည်းတော့ရှားတယ်။လူငယ်ဆိုရင်နည်းနည်းချင်းပေးနေတယ်။နေရာတိတ်မပေးနိုင်ဆိုလူကြီးတွေရှိရဲ။ဒါပေမဲ့တစ်ဖက်မှာလည်းတကယ်တော့နေရာပေးပြီးတော့ကျောစုဆုံးမတွဲခေါ်ပါရှိနေတာလို့လည်းကျွန်တော်ယုံကြည်ရပါတော့။ယုံကြည်တော့ဒါဒီကိုတော့ကျွန်တော်အဓိကလုပ်အောင်ပါပေါ့နော်။ဟိုးရေရှည်သွားမယ်ဆိုရင်တော့ဒါကလေးတွေကစတင်ပါမယ်ပေါ့။ဒါတော့သိပြီ။ဒါပေမဲ့အခုကျွန်တော်နိုင်ငံနေတာကျွန်တော်ဆိုရင်အဲ့ဒါလုံးအရင်ကြာပါမယ်။ဟာအဲ့ဒါလုံးတာလည်းတပိုင်းပါနော်။ဒါပေမဲ့ကျွန်တော်တို့လက်ရှိမှာတော့လေအလုပ်အဖြစ်ဆုံးတုံးပို့နိုင်တဲ့အင်အားစုကတော့ဒီအသက်25နဲ့35ကြားထဲမှာရောင်းနေတဲ့လူငယ်လူနဲ့ပိုင်းပေါ့။အဲ့ဒီအင်အားစုကအရေးအကြီးဆုံးဖြစ်နေတာ။ဟုတ်ကဲ့အဖြေအတွက်ကျေးဇူးပါ။အခုကျွန်တော်ပညာရေးဘက်နဲ့ပညာရေးမေးခွန်းတစ်ခုနဲ့ပြောကျွန်တော်တို့ဒီပထမပိုင်းအစီအစဉ်လေးကိုခဏနားပြီးတော့ဒုတိယပိုင်းဆက်လုပ်ကြအောင်ပါနော်။ကျွန်တော်မေးချင်တဲ့မေးခွန်းတစ်ခုကတော့ဘာလဲဆိုတော့မြန်မာနိုင်ငံရဲ့ပညာရေးကိုလူတွေကကြောက်နေရှင်အခုအစိုးရကောအတိုက်ခံကောအချိန်တော့အတိုက်ခံအခုအစိုးရဖြစ်တယ်အချိန်တော့အစိုးရကအခုအတိုက်ခံဖြစ်တယ်ဒါနဲ့အဓိကသူတို့တူညီတဲ့ရည်ရွယ်ချက်တစ်ခုရှိတာပညာရေးကိုကြောက်နေရှင်ပညာရေးကိုတိုးတက်ရှင်ဒါနဲ့အစပိုင်းလူတွေပြောခဲ့သလိုပဲကလေးတငယ်ကပညာရေးကိုစတင်တယ်မူလကပညာရေးကိုစတင်တယ်ဒါနဲ့ကျွန်တော်သိချင်တဲ့မိကွန်ကအဲ့ပညာရေးကြောက်လဲဖို့မှာစရာတွေကိုအဓိကကြောက်လဲဖို့လိုရလို့မထင်ဘူးလားเนี่ยหมอกูเจอว่าเฉิงลงอะห่าเว้ยเจอแล้วเปียวนี่ดิทีมคนนี้มันก็อยู่จริงแล้วก็กูอ่ะแล้วเจอเจอชื่อมาเปียวเลยเปาะเจอเลยดีสนิทเนี่ยมาดีเลยอ่ะแกงก้องน่ะเสียก้องเนี่ยดีเลยอ่ะเออตะเกลุเนี่ยเสียรีเนี่ยกูลุบไปมันเจ็ดเลยเว้ยเจอตะโกบออกไปแต่ไอ้เจ็ดนี่แหละจ๋าเรก็ใจด่าตะคูนี่ลุบไปနိုင်มั้ยส่วนเจอมาเปียวได้มั้ยสิเออหมอกูเนี่ยกูကျွန်တော်တို့စကားရိုးရိုးပြန်ပြောရရင်စနစ်ဘလောက်ကောင်းကောင်းလူမကောင်းရင်ကျွန်တော်တို့မရဘူးဆရာဆိုတာလူပြစ်တာအဲ့ဒါကျွန်တော်တို့ကဒီစနစ်ကိုလည်းကောင်းအောင်ပြောင်းနေတယ်ဒါပေမဲ့စနစ်ကိုကြီးလည်းစောင့်နေတာမျိုးမဟုတ်ဘူးဒီလူဆရာကြီးကိုယ်တိုင်ကငါတနိုင်တစ်ပိုင်းတိုင်းဒီလောက်လုပ်မယ်ပေါ့အဲ့ဒီမျိုးလေးတွေဖြစ်လာပြီဆိုရင်တော့ကျွန်တော်ကပုံပြီးတော့ဒီအရေးကြီးရမြင်ရမယ်ပေါ့ဟုတ်ပါတယ်အခုပြောရကျွန်တော်လက်ခံဟုတ်ကဲကောင်းပါပြီဗျာကျွန်တော်ပထမပိုင်းကိုလည်းသိမရှိအောင်ပေါ့မြန်မာနိုင်ငံအင်တာနက်အရာကျွန်တော်ရဲ့ပုံမှန်အရဆိုရင်နိုင်ရွက်ကနေ55မယ်ပေါ့နော်ကျွန်တော်ဒီပထမပိုင်းခဏနားမယ်ဒုတိယပိုင်းလေးကိုတခြားကိုစင်စီပို့ပြီးတော့မှဘဝနဲ့သက်ဆိုင်တဲ့အပိုင်းကြီးပွားရေးကိုယ်ပိုင်လုပ်ငန်း entrepreneur နဲ့သက်ဆိုင်တဲ့အပိုင်းနောက်ပြီးတော့ marketing နဲ့သက်ဆိုင်တဲ့အပိုင်းကိုကျွန်တော်တို့ကဆက်သွားရှင်ပါလေအဲ့ဒီအပိုင်းလေးကိုလည်းကျွန်တော်တို့ကိုခဏလေးနားဖင်ပြပါပြီးတော့မှ55မိနစ်အတွင်းမှာကျွန်တော်ပြန်တက်လာပါမယ်နော်အခုကိုစင်စီပထမပိုင်းလေးကိုပြည့်တက်ခဏလေးမိတ်ဆက်ပြီးနှုတ်ဆက်ပြီးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒုတိယပိုင်းကြာမှာပြန်ပြေးပါမယ်အဲ့တော့ဘူနီပြောရမှာပေါ့ကျွန်တော်ဆက်ပြီးရှင်းနေတဲ့ကြားအလေးကိုဆက်နေတာလေးဆက်ပြီးတော့ဆောင်းကြည့်နေတာဟုတ်ကဲ့ကျေးဇူးပါခင်ဗျာအခုတော့ကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းနေတတ်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားလူတွေကြည့်ရှုနိုင်အောင်ကြည်လင်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ